nādhāṁ ādhākāyā nādhāṁ āyā lēzā khāna khūnā nyāma ōhā āpā zādhākāyā dādhāṁ dōngyā chāusā ngākūnā nādhā ālāzāṁ sāhnāyā ngāyā sanālā nādhāṁ dōngūnā Laujya niya nya jangala Eya uridai Chayla miyo Lenga upyong chola Nyo ma jangda jiya dwe Barana nayaka sayara Asin benji da'i owa da'da wakha yulaya Nadana dukha dayno ji di saunye ji ata ima ase งานเนี่ยเมียธรรมะตะเวนเนาะเมียไหนยรณามยะ 3 Dilakhaṁ pāli dhājīmā bhyamā sālā dhautāṁ Dau mahāvā pāli dhājīmā mahābharānā dhautāṁ Mahābharai nebhānā dhautāṁ Mahāgāvainā dhautāṁ ne mahādhamayā dhautāṁ Dāgā bhyanyā dhautāṁ nojīnā Vāyādī rāsanyā dhautāṁ nirūpyaṁ Vīni mahāvā pāli dhā Sāmyānā dhautāṁ nasa lehmā Bhedisa khandaka abhainuga Achega mandaju amagangu de thaliya Vimana udu atakata Dhammabada atakata Zadaka atakata sada Jangam yoso no nai phobya pasida Nadami nadamyane dasaya Achaladu kaunu suzilaya ละไม้เปญญาศีญญะเนี่ยยะเนขึ้นได้จุฎุเนยะยะดอผิยะอตุอจุงโนโกနိုင်ရှင်ฉိန်โลกายสีเซนฮอจันอะดอกุโตမျိုးစုံณัตตุဘုံတတိယဘိုင်းတရားအာဒီကနေ့ညနတ်ဘုံကြီးရဲ့တတိယအပိုင်းကိုဆက်လက်ပြီးတော့နာယိမှန်တကြီးရအောင်ပါ ဒီနေရာတော်ကြီးတဲ့မှာလိုရင်းအဖြစ်တော့ဗုဒ္ဓအလိုချက်နှစ်ခုကနီးဗုဒ္ဓနီးချက်နှစ်ခုကနီးဟာပါဝင်ပြီးတော့ရုံလုံးဖော်ပါလိမ့်မယ်။ဒီနေရာတော်ကြီးတဲ့မှာအခန်းပေါင်း၅ခန်းပါဝင်ပြီးတော့လာပါလိမ့်မယ်။အခန်းတက်မှာဆိုရင်နတ်ပူဇော်နီးနှစ်မျိုးဘုဇိတနဲ့မာနိတအာရမအပိုင်းတက်နဲ့အပိုင်းနှစ်အပိုင်းနှစ်မှာတော့အထက်နာကြီးများကအလိုရှိကြတဲ့ဘူဇော်နီးနဲ့ကန့်တကတင်စွမ်းရည်များအဲဒီနောက်အပိုင်းနှစ်မှာတော့အောင်းနာများကအလိုရှိကြတဲ့ဘူဇော်နီးနဲ့ကန့်တကတင်စွမ်းရည်များအဲဒီအပိုင်းနှစ်နဲ့ဆက်ဆက်ပြီးတော့နတ်ကိုဘူဇော်ဘာကတဏ္ဍဂုံပြတ်မပြတ်စီစည်းချက်များ အဲ့တော့အခန်းနှစ်မှာတော့မိဆိုင်အဖဆိုင်ရိုးရာနတ်စိမ်းများအဲ့ဒါမှာအပိုင်း၃ပိုင်းအပိုင်း၁မှာတော့ဘူဇိတမာနိတမှာလောက်ပါကရမိဆိုဂျိုးနဲ့ဘူဇိတမာနိတလောက်ပါကရမိကောင်းကျိုးကန့်တတ်ချက်များအဲ့ဒါကအခန်းနှစ်အပိုင်း၁အဲ့တော့အပိုင်းနှစ်မှာတော့ယဟန်မြားနဲ့ရိုးရာနတ်ခုပဲတဲ့ဝါဒဆက်နွယ်ချက်များ အဲ့ဒီအခန်းနှစ်အပိုင်း၃မှာတော့မြတ်မသမိုင်းမှာကဲတင်ရှင်းနတ်များဒါခန်းနှစ်အဲ့ဒီနောက်အခန်း၃မှာတော့နတ်တို့ရဲ့လူသားအကျိုးပြုလုပ်ငန်းကြီး25မျိုးနဲ့ရိုးရာနတ်စိမ်းနဲ့ရှင်တွဲလေ့လာကြည့်ခြင်းအခန်း၄မှာတော့နတ်အန္တရာယ်ကာကွယ်ခြင်းဖြစ်နည်းများအာရမအပိုင်း၃ပိုင်း အပိုင်းတက်မှာတော့နတ်ကိုယ်ကဘုံနဲ့တဏ္ဍဂုံညွှန်းနှောင်းဖို့ရှိမရှိစီစစ်ချက်များသစ်ပင်ခုခါနီးဆောင်ရွက်မဲ့လှုပ်ထုံးလုံနည်းများ
အမိုင်းနှစ်မှာတော့နတ်ကုကမှုဝါဒကဘာမှစတင်ပေါ်ထုတ်လာပါငို့စတင်ပေါ်ထုတ်လာပါငို့လေ့လာကြည့်ခြင်းအမိုင်းသုံးမှာတော့မြတ်မယိုးရာ 26ပြည့်မြားရဲ့ဘဝနေဝခြင်းကာကြမ္မာဇိုကြီးများနဲ့ဒီကနေ့ညတရားအဆုံးသတ်ပါလိမ့်မယ်။ဂိုင်းအခန်း26ဇိုရဲ့နတ်ပူဇော်နီးနှစ်မျိုးယတမိပရေသေကပ္ပေတိဝါသံပန္နိတအဇာတိယသီလဝန္တိတဘောဇိတဝဒိညာတိပြမစာရယ ยันตถาเทวดาอาตุตาตันฑกิณะอมาติเตตัปปุสิตาปุสยันติมานิตามานยันตินังเบวะปิตาลีวาจิตตาจิตตมิอปองโนปานิตาสัตติยอปัญญาศีเตปกโกติยัตตมิปริเตอจินยัคกวะติเนยาติเอ็งติไนวาตาเปียวชินะญิงโกกัปเปติยุเอ ဒါနာအဒလိုပြောင်းရှိလိုက်တဲ့ရက်ွက်တဲ့နေရာတဲ့အိမ်တဲ့၌မြတ်မဆရာမြတ်တော်ကျင့်ကိုကျင့်သုံးလေရှိကြပဲကုန်သောဒိညာတေကိုနှုတ်စိတ်ကိုစောင့်စည်းလေရှိကြပဲကုန်သောသီလဝန္တိသီလနဲ့ပြုနေရံငါတဲ့ကိုဘောဇိတဝါဆွန့်စကလောက်ကျွေးရဲ့တထာထိုးနေရာတဲ့အိမ်တဲ့၌ ยันติวัตตะอาจินัตโตติอาตุสิจะอะเลกุมีตันตันโทนัตโตอาดัคขิณะอหลุเยอะโภภากะโกอาติเตอะหมะเปวะจะกงยาอิบุติราโลเมตตาโพอะหมะเวตโตนิยาภิญบุโซจิงขันยะเตตาเทวดาโทนัตโตตินันเอริเอ็งสิงโกปูญญาติตุบยะเยปูโซจะกงอิวาโลยาปิวะอองกาญจุติซองเยเปจะอะเลกุอิ မာနိတလူနာတေကဒါနပြုခြင်းမနသောနိယဖြင့်ညံတို့ချင်းခံရတဲ့နတ်တို့သည်နံအဲ့ဒီအေရှင်ကိုမနိအမိတုံညာ၍ညံတို့ကြအလေကိုဤဝါမကောင်းမှုတွေကိုဖယ်ရှားပြီးတော့ပြန်၍ညံတို့ကြအလေကိုဤဣတိတုပကဝဘုံသော၆ပါးသခင်ဖယားရှင်သည်အာဝစကရုဏာရှင်သွန်ပညာအဖြင့် ဟာကြရမကဲပါပဲတည်းဘရာကောင်းတို့နတ်တွေကိုဆောင်ရွက်เสียလုပ်ငန်းနှမျိုးအဲ့ဒါဘာလဲဆိုတော့ပူဇိတနဲ့မာနိတာအလုံးပြောကြည့်ဘာနဲ့ပါပါလိမ့် အဲဒီစကားနှလုံးအလုတ်ကျထားလိုက်ဗုဒ္ဓနိဇနတ်ဂုဂွယ်နိလုပ်ငန်းစပြီဆိုရယ်အဲဒီပူဇိတနဲ့မာနိတလုပ်ငန်းကိုပဲလောရလိမ့်မယ်ဘယ်လိုလုပ်ကြရမလဲဆိုတော့ရက်ွက်တဲ့နေရာတဲ့အိမ်တဲ့အိမ်တဲ့မင်္ဂလာလုပ်တဲ့အခါမျိုးနောက်ပြီးတော့ရက်ွက်တဲ့နေရာတဲ့ကိုရှုရတဲ့အခါမျိုး ဘုန်းကြီးတို့ရောက်တော့တဏျာလေးမှ၃ညလောက်၄ညလောက်နေပြီတဏျာရွှေ့အဲနောက်နေရာလဲ၂ညလောက်၃ညလောက်နေပြီတဏျာရွှေ့ဆိုတော့ဘုန်းကြီးတို့မှာနေရာတွေနှစ်ကိုအများကြီးရွှေ့ရတာအဲ့ဒါလို့ရွှေ့ရတော့ရောက်တဲ့နေရာအဖြစ်တဲ့တိတိရောက်ရင်တဲ့အဲ့ဒီနေရာမှာရှိတဲ့နတ်တွေကိုမေတ္တာအပို့အမြဝေရတယ်ဘာလို့ရပါလဲ အဲ့ဒါပူဇိတလုံငါပူဇိတဆိုဒီကမြန်မာလိုပြောရင်နတ်တွေကိုပူဇော်ရမယ်ဒါတွေကိုပူဇော်ရမယ်လေအဲနတ်ပူဇော်ဆိုတဲ့နေရာဒီနေရာလေးမှာပူဇိတကအောင်းနတ်နဲ့မဆိုင်ဘူးအောင်းနာဆိုတော့မြင်းမို့တောင်ရအောက်ပိုင်းကစတုမကြီးအောက်ရဲ့လက်ဩခံဖြစ်တဲ့ဘုံမစိုးနတ်များရုပ်စိုးနတ်များနဲ့ခေါဏငါဘုန်းကြီးတို့ ဒီကတဲ့နှစ်ညလောက်ကဟောခဲ့တဲ့30ခုနှစ်အနော်ဝင်ပိဋကနတ်စိမ့်နေအဲ့ဒီနတ်တွေကအောက်နတ်တွေတဲ့ဗာနတ်တွေတဲ့
Dapin Buvida Lunganga Pena Dole Soro Saduma Yit Dabrena Asashiabi Attenadi Dwe Benadi Dwe Dapin Attena Miago Balo Jaya Mele Buzida Buzo Yaya Me Balo Jaya Majang Le Soda Attena Diga Drogondo Ponyo De Adom Yamaha บดีตานิอสินตเมญญะเดโกเดปิตานิอสินตเมญญะเดตะตุโกปูโซอะหะบ่ปูโซสระเบลุปูโซยะมะเลสระเมตตาปูยะมะอะญะอวยะเปียวจีไลบาเดนัมบัดเดกะเมตตาปูบะอะญะเวบะนัมบัดเนกะนะจิตเดกาถาริยุปานัมบัดเนกะ အဲ့ဒီနှမျိုးလုံးလိုက်ရင်ပူဇိတာပူဇော်တဲ့လုံကဟာလုံလောက်ပြီနောက်ထပ်အဘူအဆာဝလာလုံနေရသေးလားမခန္နာလူတွေကသိအဘူသဘောကြတယ်ဟုတ်ကလားလူတွေကအဘူအဆာဝလာတည်ပြီးတော့ကုန်းကုန်းညွန့်ညွန့်လုံးချင်တယ်တကယ်တော့အထက်နာကြီးများလိုချင်တာဘယ်နှချက်တော့နှစ်ချက်ဘာရပါတဲ့ เมตตาปุพพาอัญญเวบานิกะนัจฉิตะกาถาริยุปานัจฉิตะกาตะกะบาริเลสะติบารุมหาตมยะตุฏฐังอะริมะเยปิสาสิเดนัมบัตติกะมหาตมยะตุฏฐังนัมบัตติกะธัมมะเสจยานัมบัตตุงกะเมตตาตุฏฐังนัมบัตลิกะมิงคละตุฏฐังนัมบัง 5 ยรณะ3เนี่ยนัมบะ6ก็อานานติยะทุฏฐังตะละမျိုးก็เตติတော့ညံပြီးတာเนาะဘုန်းကြီးတော့ဟောကြမလို့တမ်းပြောကြဆာယမြန်ကြည့်ပြသလားလို့အောက်မှတ်ရတယ်ဟုတ်ကဲ့လားအေးဘယ်နှမျိုးပါလဲ6မျိုးအဲ့ဒီ6မျိုးကိုရွတ်ပဲဘုန်းကြီးကိုတန်းအဲ့ဒါစမ်းသပ်ပြီးစားတွေပါဘုန်းကြီးစမ်းသထားကတော့ အာနန္ဒတိယသုတ်တံကိုအတော်လေးစမ်းမှုတယ်အဲ့ဒါစမ်းတော့တကယ်တော့ဟုတ်တယ်ထက်နဲ့တွေသိပ်ယူဆိုင်လာပြီအဲ့ဒါဒီပူဇိတံလုံငန်းဒီဘာလုံငန်းနဲ့အဲ့ဒါဘယ်နှမြတ်အတွက်လဲအထက်ကအာဂတဇုံနဲ့ဘုံမဇုံနှစ်ကြီးမြတ်အတွက်အေးအဲ့ဒါကစတုမာယထက်ကပေါ့စတုမာယအောက်ပိုင်းမှာလည်းမရှိဘူးလားနတ်တွေက ယောဂဇောနတ်တို့ဟောကလာပြီးတော့အိမ်ဆောင်နတ်ကိုဆောင်နတ်ဟောကလာမရှိဘူးလားနောက်ပါတော့လေချွန်နတ်တို့လူเจ้าနတ်တို့ပြီးတော့36ခေါနာမယ်မိဒ္ဒနတ်စိမ့်နေမရှိဘူးလားအဲ့ဒီလိုအောက်ပိုင်းမှာရှိတဲ့နတ်တွေရောက်တော့မာနိဒ္ဒလုပ်ငန်းလုပ်ကြရလိမ့်မယ်ဘာလုပ်ကြရမလဲ မာနိတလုံငန်းကဘာလဲမြတ်လို့ရမယ်ဘာဖြစ်ရမှာလဲအရသကန်းနဲ့ပြောရင်တော့မေတ္တာထားရရမှာပေါ့တတော်ကောင်းတို့ကြက်ကလေးတွေခက်ကလေးတွေခိုးလေးတွေကိုမတနာကြရဘူးလားအေးတနာရမှာပဲဒုက္ခိတတတဝါလေးတွေမတနာဘူးလားအဲ့လိုပဲဒီနဲ့တည်းဟာလေဒုက္ခိတလေးတွေသူတို့ကိုလည်းတနာရမှာပဲအဲ့တော့မေတ္တာထားရ เมตตาท้าเด้สตรอกาวน์เนาะกูเยไอ้สิมาเมียอ๋อคุยติกาวเมียงับยัดพี่แล้วเป่งชုံးเนี่ยบาลุจักมาอะเมตตาเด้อสิกขะตะไล่มาล่ะไม่ละลุบป่ะอ๋อไอ้งะทําเมลิเฮ้ไอ้จุ้ยไล่จักบ่กูเยไอ้สิมาแห่คลีติกาวเมียอ๋อบักขวะหมาพี่แล้วฮัลล่ะกิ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 เนี่ยจักเมียลาแก่เยบาลุบมะเล่ 11စီးလေပြီးတော့ဟင်ဝတ်တက်ထလိုက်ပေါ့ဘာလို့ကြမလဲအေးသူ့ကိုဆေးကုပ်ပြီးတော့ပြန်လှုပ်ရလိမ့်မယ်တတ္တဝါအချင်းချင်းဘာလို့ရမလဲကျင်နာရဘာဖြစ်ရအဲ့ဒီလိုပဲဘုန်းကြီးတို့ခုပြောမဲ့ဘုံမစိုးအောက်ပိုင်းကနတ်တွေနဲ့သုံးဆယ်ခုနှစ်အနွယ်ဝင်ဗိဒ္ဓာနတ်စိမ့်နေဒုက္ခသိကြီးကြပါတယ်သူတို့ဘဝဟာ အဲ့တော့သူတော်ကောင်းတော့ဘာလို့ကြောက်လဲပြဒါနပြုရမယ်ပြပါလို့ပြရနံပါတ်တေကဒါနပြုပေးကြပါဒီနော်ဗုဒ္ဓနိကြနတ်ဘုက္ကနိတွေရုံးလုံးပေါ်လာပြီနော်
အထက်နတ်များကိုပူစည်းကြပူဇော်ပါတဲ့အောက်နတ်တွေကိုပူဇော်ရမှာလေလားမပူဇော်ရပါဘူးအောက်ကနတ်တွေကိုဘာလို့မြတ်နိုးရမယ်မေတ္တာထားရမယ်မြတ်နိုးကြမေတ္တာကြီးကြောင့်သင်္ကေတတိဘာလို့မလဲဒါနာပြုပေးဘာလို့ပေးမလဲနမနိကအနိုင်မကျင့်နဲ့တတော်ကောင်းတို့ လူတွေကသိအနိုင်ကျင့်သိပေနေမြတ်နာရှိရင်ဒါနဲ့တင်းခုတ်ပြီးမိနဲ့ဆို့ပြီးသိအနိုင်ကျင့်တာအဲ့တော့သူတို့ခုနကဒီကြီးကလွှားရတဲ့ဒုက္ခဖြစ်ချက်တယ်အဲ့တော့သူတို့ကလည်းပဲဘယ်နေရာတကငုတ်ခံမှမလဲအကွက်တာရင်ပြန်ချမှာအကွက်တာရင်အေးဒါကြောင့်မာနိတံမြတ်နိုးပါမေတ္တာချပါဒါနာပြုပါပြီးတော့ အနိုင်မကျင့်ပါနဲ့မနှောက်ယှက်ပါနဲ့ဒါဗုဒ္ဓနိဂံနတ်ကိုယ်ွယ်နီးနှစ်ရဘဏ္ဍရလက်ဒါကအကြံမင်းလေးရုံးပေါ်သွားပြီကဲတဆင့်တက်ကြည့်လိုက်အောင်ဘောင်းကြီးတို့နတ်တရားကိုဟောတဲ့အခါမှာနှဲ့နဲ့ချွတ်ချွတ်ဇစ်ဇစ်မြင့်မြင့်ဘောင်းကြီးတို့တင်ပြဖို့အချိန်မရပါဘူးခွန်နှစ်မြောက်လောက်များဟောလိုက်ရရင်တော့ အတော်လေးကိုပဲနှစ်နှစ်ဆက်ဆက်ဇစ်ဇစ်မြင့်မြင့်နှိုင်းနှိုင်းချွတ်ချွတ်ဟောလို့ဖြစ်လိုက်တယ်လေးညဆိုတော့ဒါလောက်ဆိုရင်တော်ပြီပေါ့ဘောင်းကြီးတို့ဘယ်ဘယ်နဲ့ပတ်ပတ်ဆက်ဆက်နင်းနေသည်သည်လည်းပဲမဟောသင့်လို့မဟောပါဘူးဟောရလားအေးတချို့ကထင်းနဲ့နတ်တရားဟောတော့မှဆိုတော့အမလေးနတ်ကတော်တွေကိုမျက်ခုံးကိုလှုပ်ကုန်တာပဲဟုတ်ကလားအေးဒီလိုမလုပ်ပါဘူးဘောင်းကြီးတို့သူများကိုနင်းအော
Pony do Nadia Hode Kama Pong Pong Pipi Pipi Mama Ogala. That there, Nyanya, Sosho Pobo. Ilolera Pony do Hoda Depo. Baita Naga, Sinza Bido Yuja, Gopago. Dampy call me a tenna Jiribu, Baloga Made. Buzita, Buzoya. Dampy Buzoya do. Atena jide a lo si de buzo ni ne kanta ke den swan yi. Dnoga peluha miyugu lo de le sora. Ida iloka nai. Manouta lu paun no di. Niwetana neya te ko mabidwa sao lo ja gau yue. Badama si uza peku tanyang dengare go. Niti damidwa pen pay yue mingala mingala diya go. Oda Bidani Dova Zeja Abele Me, De Adilo Luna Do, De Mayang Arua, De La Wanana, De La Ne, Pizone, Yan Orego, Dadana Pujing Olabi Dama, Yaja Abedo Me, Damagatinsa, De Yanzaga, Golagao, Venya Woodisa Nasa, Amepi Pijajing Golagao, Anumota Nesa, Anumona de Hojajing Golagao, Lord, do nothing. I love it. Dama do yaja abiro me. Mano da luda bogoro di. Amagangaro a. Dadawa amya be we. But then boya bobaga go. Tadindi beja weja abele me. Idido senidwa chandi ja lego e. Idido bagawa bogna chalpa da campaya shanti. Ah, sakaruna shinwa binya abjan. Ha jara mugeva bedadi. Dara gauno atana jiri lo si daga bale sura luriga de dira dila tamari dinya asena mien made tangado de Ari tangarigo me pay video luja nanya do me soyen. Ah, nyuma jana itemma. Tadana duka tinoji saumede. Elu saume soro luriga luja do mame. Droga. Elu lupida kama dia bojile jimba gaun jimba lali me. Erika ngedo le dia nagun ya do me. Bago nagun ya mare. Nadiga Tia Nagmadru Yado Me Dija Dru Pu Methaga Gudu Lote Luriga Dipido Druzigo Amya Widago Pupido Memode Ma Widale
Dabin teru alusi jadi dongce badi dila si dua bumi gwen. Nama negatifnya nak gwen. Nama dongga tadu kau gwen. Datang naji jadi orang tua tuan biro nasi nagoni sabu yang teru cina berela. Teru lojinya lah. Jiwa laja, poni dan ia malu ada jamnya, baik mana ada baik gue bersih, hokal. Dosa lina buat kajinya nyabi dan dia, asalnya ada baik gue lak bersih. Dengan ada jamnya baik mana, jutaan nama suatu jawa, senyawa ni bermaya ni hebi gudal. Nabi mandalau dan sisi mian ini, tu lekau lu lupa mana sen nak kontrol lusi mereka. Malu jema buat tega nadega. Dulu itu elu nasi nak aku adili sahbidah, mana nanti dikha cara be, dah jaminan tanah bayi mahada be, mereka kelimnya naga kekuatan be, hubungan segulit ni kau bila sali ye ta, dah jaminya bayi mah, tu kelia tercah dong masih, dosa kelia kah bila hokla, bila bayi mah asuh cahle go, dah jaminya bayi mah sura, dah jamin go dikha cara yau mana bula. Jizan tu dah kau nua halah tujabi, halah asyinyo tu cipta tu weta tu ngaru net. Dah jamai ada alonyona, terima alon kau net na ozari mesihula. Tu dah kau nua gukuri sade mesengu mayamula. Tali usan ini sade mesende gul ludega ciro yone mayamula. Abi kuri sade mesende gul ludega yonda lobe. Lurisa ni de thamai lehe negole, atega naji dia tigo yone mayamula. Amale thui ho, tu agliya sangne thamai ni doa biru amale asyiniye, asyiniye ni logi jara hogala. Tiada pada cenama biba, bi me aji ji hogala. Tu yone ha doa cenago, tu meta bale. Meda boba amya weba hagala. Ena bodro gaunu dridaga wimana wotho sora. Dega naya jema. Wotho namenya nidiro. Erima dridaga nagoma sidi natanji go tawam beta. Hori dega narego pshadware lure. Jangan tahu mahu kasih ni luar soi, aden nama kita malu tawam beta. Dan ni yau dor, bang bawa luar lu korre, air luar ni ada dua macam, apa yang kelipok? Air kelip ni ada luar ngai alah leri ni. Air dengan aji gopshan biru kugubu dua jalan lani madua, lani marol lama jiri kugwane. Jadi kau na agong luri le, jinga nori le, jinga agong lombal le, lan le kau niaya. Airi jama konaga, tiri dengan nagongan najiya tua, bidru kelai depo, kelai dek kaya udah, luri a tigo jidu tene, aden nama ajanu tu kelai dek tigo jidu temare, ajanu tu yaya, ajanu tu miu yaya no. Aden nama itu nasi nagone kuge pada buzoba me sobiro kuya iwa kuya mule ya kuya nasi nagone sah amida sahari tiene elu tiennya ngajar kaya odo eri nadiya naudo lagu biar masewa tridaga maha agatha bondo olu abauno tridaga mangga gu elu nasi nagone Kuku ni juga mak agama meluja abane, ada meluja abane, ngadu bama ajum siwa bu, menlo tegar ngaji juga tidak soye, halam menlo sarida kongnya ba, bakongnya mana, kuku sarida kongong li mui bisi kau sini kli mui biro, kudo meluja ba. Elo kudo lupa yang ngaji go amnya dah wujud, mida pujang, ada mang ayat elo, dilo nak goda ngah coba biro, yoda babi, ada puji dah lunga, balunga malah, dah bi puji dah lunga lo ye, hari ya malah suro,
ကောင်းကျိုးတွေရလိမ့်မယ်။ဗာရိယမလဲ။ဘုဇိတာပုဇိယံတိ။ဘုဇိတာပုဇိယံတိဟောဒီကဣမေမနုဿာဣလူကတ္တဝါတို့သည်အမှားကံငါတို့၏ညာတကပိဆေမရိလည်းပဲနာဟောဒီမဟုတ်ကြပါလေကော။ဘာနာအတိလို့ငါတို့နဲ့ဆွေမတော်တော်လည်းပဲ။နောငါတို့ကပတ်တဲ့လူရဲ့အဖို့ဘာကတွေကို ဒင်တိပေးဝေကြပေကုန်၏ဣတိတို့သိန်းတို့ဟာကြံစည်ကြကုန်၍အာရခံအဆောက်အရှောက်ကိုဝါလဘတကရာတိလောကလာဘစိဝဥ္စာတွေကိုနှက်ကာယအယုဒေခံရခြင်းသဘောတရားတွေကိုဒီလောကဂေါတရင်ကောင်းတွေကိုကတော်တိပြုကြပေကုန်၏ဣတိဤတို့သိန်းတို့ဟာကြံစည်ကြကုန်၍အာရခံဆောက်ကိုဒင်တိပေးကြပါလေကုန်၏ ဣတိတို့သင်္ကကရအတ္တကထာဆရာမာထေမြတ်တိဩတံကောင်းစွာမဲ့သွေမေဆိုရာမူကဲပါဘေဒတိဒါကောင်းတို့အထက်နှစ်ကြီးတို့ကိုပူစည်းတဲ့လုပ်ငန်းလုပ်မယ်ဆိုရင် ဒီပါတော့မေတ္တာပို့အမြဝေနှစ်ကပါတော့နာချစ်တဲ့ကရာတွေရွတ်ပေးမယ်ဆိုရင်အခေါဏပြောခဲ့တဲ့ဘာတွေပါလဲဓမ္မစကြာတို့မဟာသမယသုတ်တို့ပြီးတော့မေတ္တာသုတ်မင်္ဂလသုတ်ယရဏသုတ်နဲ့အာနန္ဒတိယသုတ်တံဈေးတွေနဲ့အဲ့ဒါယွတ်ကြည်စမ်းပါတလလောက်ဇက်တိုက် နေတယ်မယုံနိုင်တော့မှတပတ်ကိုတည့်ရလအလုံးမရရင်စအောက်ကိုကြည့်ဖာဈေးဆိုင်လေးဖွင့်ပြီးတော့အယောင်းဝယ်လေးနည်းနည်းပါတဲ့အချိန်လေးအဲ့ဒါယွတ်ကြည်စမ်းပါတလလောက်ဆိုရင်အယောင်းဝယ်အဲ့ဒါတက်လာပါလိမ့်မယ်သူတော်ကောင်းတို့အထက်နှစ်ကြီးတွေမဆပြီဗာဒီမဆအမြင်အပြင်လူတွေကဘဲကိုသာကြောက်နေကြတော့နီးရဓာကိုသာကြောက်ပြီးတော့နတ်စင်းတွေကိုသာအလေးကဲနေကြတယ် အထက်ကတရားမင်းကြီးတို့စတုမိုက်တာဝရိန်သာတို့ကိုမိထားကြပြီ။တကယ်တမ်းထီးအောင်ကအထက်နှစ်တွေကမှတတ်နေတာ။ဘာတွေကတတ်နိုင်တော့ဈေးတွေဒီဘက်ကိုတရက်လောက်တတ်လို့စားလိုက်။ဒီဘက်ကိုတရက်လောက်တတ်လို့စားပြီးတော့အဲ့ဒီခုနကနတ်ချစ်တဲ့ဂါထာရုပ်ပကြီးစမ်းပါ။အယောင်းဝယ်တက်လာပါလိမ့်မယ်။ဟုတ်ကဲ့လား။ အဲ့ဒါနတ်တွေချစ်ချင်ရင်အထက်နတ်တွေချစ်စီချင်ရင်တတ်တတ်လို့စားပေးရတယ်။ဟုတ်လား။အမြဲတမ်းမဟုတ်တော့တခါတခါလေးပေါ့ဟုတ်ကဲ့လား။ဥပုံနေ့ဖြစ်တော့ပေါ့။အဲ့ဒါဆိုရင်ထက်နတ်တွေကသဘောကျလာတယ်။အဲ့ဒါကောင်းကျိုးသုံးခုလုပ်လိမ့်မယ်။လာဘတက္ကယံတိလောက။လာဘကဘာလဲစီးပွားရေးတွေတိုးတက်လာအောင်တက္ကယကအမြတ်ကယိုသေးလေးစားလာရလေအောင် ဒီလောကကဂေါတရင်ကောင်းနေပြန့်နှံ့ကြော်ကြလေအောင်အဲ့ဒီနတ်တွေကလှုပ်လာပြီတဲ့အဲ့ဒါပူစည်းတလုံကဓမ္မပူဇာလို့ခေါ်မယ်ဘာခေါ်ပါလဲအေးအဲ့ဒါကအထက်နတ်ကြီးများဟောမယ့်တရားကအရှိကြီးဆိုတော့တကွတကွကိုသိကိုအသေးစိတ်ဟောဖို့အချိန်များပါဘူးအတော်တန်လေးသဘောပေါက်ရင်ရှေ့တခန်းတက်လိုက်ခေါဏညာတရားကိုလေးညဟောရတော့ တချို့ခန်းတယ်ဖို့ကြီးတို့ဖြုတ်ပြခရရပါတယ်ခြံထားခရရဂိုင်းထအပန်းနှစ်ကပါတော့အောင်းနံမြအလိုရှိကြတဲ့ပူဇော်နီးနဲ့ကန့်တကယ်တင်စွမ်းရည်အောင်းနတ်တွေကဘာကိုလိုတယ်ဆိုတော့မာနိတာမာနယန္တိမာနိတာမာနယန္တိဟိုဒီကကာလနုကာလရှိကလအလျောသောနောက်ကာလ၌ ဝါရှိထုံးသမပြေသောကာလတို့၌ဗလိကမကရဏိနာဗလိနာသာတင်ညာဖြင့်မာနိတာမြတ်တို့ခံရတဲ့အေတိဒေဝတာဤနတ်တို့သည်မနုဿံလူသားတို့သည်အမှားကံငါတို့၏ညောတကပိစမရိလည်းပဲနာဟောဒီမဟုတ်ကြပါလေကောဘာနာသည်လုံးတို့နဲ့ဆွေမတော်ကြတော့လည်းပဲစတုမတာဆမန္တရေ လီလာ၆လတကြိမ်အတွင်း၌နောငါတို့ကဗလိကမဗလိနသဝါဒါနပြုခြင်းကိုကရဏီပြုကြပါဘေကုန်၏မာနိတယောအလိုနရိခါရတဲ့နတ်တို့သည်ပရိသေယအနှောက်အယှက်အဟံသားတွေကိုဟာရဏီဖယ်ရှားရေးပေးကြလေကုန်၏
ဘာကိုလိုတယ်လဲဆိုတော့ဗလိကံမတဲ့ဗလိနတ်စာတင်တာကိုလိုချင်တယ်တဲ့ဘာကိုလိုချင်မှာလဲသူတို့ကဆင်းရဲတာကိုအောက်ကတည်းကစာဝတ်တွေချုပ်တဲ့တယ်အဲ့လိုချုပ်တဲ့တော့လူတွေစီကသူတို့ဘာလို့လဲဆိုတော့နတ်စင်နတ်ကုန်းတွေလိုချင်တယ်သူတို့ကလူတွေစီကနတ်စင်နဲ့နတ်ကုန်းတွေရချင်တယ်ပြီးတော့အစမ်းတော့ကမရချင်ဘူးလား အဲ့တော့ဘာလို့ကြံဌာနပြုတ်ပေးရမယ်ဘာလို့ပေးရအဲ့ဒီနတ်တွေကသူတော်ကောင်းတို့တဲ့ကိုအစင်တန်းနေနေလူတွေကအများအပြားဒွိဟိတ်နဲ့တိဟိတ်တွေများပါအဲ့ဒီနတ်တွေကအများအပြားအဟိတ်တွေများတယ်အဟိတ်ဆိုတော့အစင်တန်းအပြားတလေးဆန်လောက်ပဲရှိတယ်သူတို့ရဲ့စိတ်ဓာတ်တကူက အဲ့တော့သူတို့မှအားကမရှိတော့စာဝတ်နေရလေကိုယ်တိုင်ဖောင်ဒီနိုင်တဲ့အားကသိနေတယ်နေတော့လူတွေစီကနေပြီးတော့နတ်စင်နတ်ကုန်းသူတို့လိုချင်နေပြီးတော့အစားအသောက်လည်းရချင်တယ်မရချင်ဘူးလားနေတိုင်းတော့မလိုချင်ပါဘူးတဲ့လေးလတကြိမ်၆လတကြိမ်နဲ့ဒါကြောင့်သူတော်ကောင်းတို့အောက်ကနတ်တွေကိုတော့အခေါဏကယောဂဇုနာဟာလာ ဘုံမဇုန်နာပြီးတော့ပါတော့ကိုးစားနာသံဃာတက်ကြီးရဲ့